ရှင်လင်းမျိုးပိတ်တယ်များလုံးမင်္ဂလာပါဗျဒီကနေ့မှာတော့အားပေးနေတဲ့ပိတ်သက်တွေအတွက်ပွဲကြီးပွဲကောင်းတစ်ခုအကြောင်းကိုအတည်ပြုလာတဲ့အွန်လိုင်းအန်ဆန်ဆိုတဲ့အကြောင်းလေးကိုတင်ဆက်ပေးခြင်းပါတယ်ဗျအွန်လိုင်းအန်ဆန်လို့ပြောလိုက်တာနဲ့အားပေးသူပိတ်သက်အခိုင်အမာရရှိထားတဲ့မြန်မာပြည်ပေါ် MMA Fighter တဦးဆိုတာအားလုံးသိရှိပြီးဖြစ်မှာပါထုတ်တက်ခဲ့တဲ့ပွဲစဉ်တိုင်းလူလူမှာပိတ်သက်တွေစိတ်မပြတ်ရလောက်အောင်အနိုင်ရလက်တွေရယူပေးလို့ရှိသူတဦးလည်းဖြစ်ပါတယ်ယခုတလောမှာတော့နိုင်ပွဲတွေဆက်နေတဲ့အွန်လိုင်းအန်ဆန်ကတော့ပြီးခဲ့တဲ့လကတရုတ်နိုင်ငံသားဖန်ရွန်နဲ့ပွဲတည်ခဲ့ပေမဲ့ယနေ့ကမှပြိုင်မဲ့အပြောင်းလဲဖြစ်ကဘရာဇီးနိုင်ငံသားဂီလ်ဘတ်လိုဂေပေါင်းနဲ့ထိုးတက်ခဲ့ရပြီးတော့ပထမအချီမှာလည်းအနိုင်ထိုးတက်နိုင်ငံကပြည်သက်အားပေးမှုကိုတခဲနဲ့ရရှိခဲ့တာပါတချိန်ကသူဆုံးရှုံးခဲ့တဲ့ခက်ဘက်ကိုပြန်လည်ရယူဖို့အပြင်းထန်ကြိုးစားနေတဲ့အွန်လိုင်းအန်ဆန်ကတော့ဒီခုအခါမှာအရင်ကပွဲတည်ခဲ့တဲ့တရုတ်နိုင်ငံသားဖန်ရွန်နဲ့ထိုးတက်မယ့်အကြောင်းကိုအတည်ပြုလာခဲ့ပါတယ်သူပွဲစဉ်ကတော့မေလ5ရက်နေ့အမေရိကန်နိုင်ငံကိုလိုရာဒိုမြို့မှာထိုးတက်သွားမှာဖြစ်တာကြောင့်ပိတ်တက်တွေကရောအွန်လိုင်းအန်ဆန်ကိုအားပေးဖို့အစီအစဉ်ဖြစ်နေကြပြီလားဗျ